Minecraft Hardcore Series ကနေအားလုံးပြန်လဲကြိုဆိုပါရစေ။ဒါပေမဲ့ကျွန်တော်တို့ Minecraft Hardcore Series လို့မခေါ်ချင်ဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့ဖြိုးချခဲ့တဲ့ Empire ရဲ့ရေကိုကျွန်တော်ပြန်လဲထူထောင်မှာဖြစ်ပါတယ်။ကျွန်တော်ကတော့ဘီယင်းဖြစ်မှာပေါ့။โอเคအဲ့တော့တိုးလေမင်းငါနောက်လိုက်မလား။ငါမျိုးကောင်းလေးအစာကျွေးမယ်ပြီးငါရဲ့နန်းတော်ထဲမှာမျိုးထားမယ်ကွာ။လိုက်မလိုက်ဦးနဲ့တူတယ်။โอเคအဲ့တော့ထားရတော့ကျွန်တော်ဘီယင်းဆိုမှအခုမှမွေးလာပြီ။ကျွန်တော်ရဲ့လူတွေအားလုံးတည်နေပြီ။အဲ့တော့ကျွန်တော်ရဲ့ လူတွေအားလုံးစုရမယ်ပြီးတော့နန်းတော်တွေဆောက်ရမယ်ကျွန်တော်ဒီကဘာထဲမှာတေးလုံးဖြစ်ပြီးအဲ့ကြောင့်ကျွန်တော်ဟာခေါ်လုပ်လိုက်တာကျွန်တော်သဲကန်တရာမှာမွေးရဆိုရင်ဒီမှာရေရေရှိတယ်ကွာပြီးတော့တပြိုင်နက်ထဲမှာပဲကျွန်တော်ရဲ့အန်ဒီရဲ့ကျွန်တော်ရဲ့ပြိုင်ဖက်ဒီကောင်လေးကွာကျွန်တော်ရဲ့နိုင်ငံကြီးကိုဖျက်ဆီးလိုက်တာကျွန်တော်ရဲ့အင်ဖိုင်ယာအခုမရှိတော့ဘူးအဲ့ဒါဒီကောင်လေ
pickaxe တစ်ခုပဲယင်လောက်ထားလိုက်မယ်ပြီးရင်ကျွန်တော်တို့ကြောက်တုံးကိုတစ်ခါတည်းပြောင်းမယ် okay let's go ပြီးရင်ကျွန်တော်တို့ကျွန်တော်ရဲ့ရန်သူနဲ့အဝေးကြီးမှာမတိတ်မနေဘူးကျွန်တော်ဒီကောင်လေးကနီးနီးလေးမှာပဲကျွန်တော်ရဲ့နန်းတော်ကြီးစောင့်မယ်ပြီးရင်ဒီကောင်လေးကိုနောက်ကျရင်ကျွန်တော်တို့အင်အားတွေများလာရင်လာတက်မယ်ဗျာပြီးတော့ဒါသူတို့ရဲ့အမတ်သားအနေနဲ့ကျွန်တော်နောက်ကျရင်လာတက်မယ် okay အခုကျွန်တော်တို့ရဲ့နန်းတော်ကြီးကိုစောက်ရမယ်ပြီးရင်လူအင်အားတွေစုရမယ်အဲ့တော့အခုကဒီကောင်လေးရဲ့ opposite side ကိုအရင်သွားကြမယ်ကျွန်တော်တို့ဒီဘက်တည်းသွားကြမယ်ဟော village လာကွာကျွန်တော်မတွေ့လိုက်ဘူး village ကိုမတွေ့လိုက်ဘူး okay ပထမအဆုံးကျွန်တော်ပိုက်ဆံနေပြီဘေးရင်ပိုက်ဆံနေပြီအဲ့တော့ဒါလောက်လိုက်တော့မယ်ပျင်းကြီးပိုက်ဆံနေပြီပျင်းကြီးအစာစားရတော့မယ်တိတ်လုံးဖြစ်ဘူးညော့ဒီတိုးလေးကိုတက်ရမလားအော်သူ့ဘာလို့ပျောက်သွားတယ်ဟာโอเคရပြီအဲ့တော့ကျွန်တော်တို့ village ကိုရင်သွားကြမယ်ပျင်းကြီးလောင်းလေးအတွက်အစားအစာရရှိမလားဆိုတော့သွားကြည့်ကြမယ်ပန်တီပန်တီရှိရဲ့โอเค thank you ကျွန်တော် village ကိုသွားကြမယ်ပျင်းဘာရရှိမလဲဆိုတော့လည်းသွားကြည့်ကြမယ်ကျွန်တော်အခုကတက်ကန်ဒရာမှာ spawner ဆိုတော့တက်ကန်ဒရာမှာပဲအင်ဆောင်လို့ဖြစ်နေပြီကျွန်တော်တိတ်ကန်တော့မှအိမ်မဆောက်ချင်ဘူးဗျ။ဒါမဲ့လည်းတွားကြည့်ကြရအောင်။ဒီတိုင်းကြီးကစော်လေးဆင်းရဲတယ်ဗျ။အိမ်ကတော့20အိမ်၊70အိမ်လောက်ပဲရှိတယ်။အဲ့တော့ဒီတိုင်းပြည်ကိုကျွန်တော်စိန်လန်းဆိုးပြီးအောင်လှုပ်ရတော့မယ်။အဲ့ဒါကျွန်တော်ရဲ့တာဝန်ပဲ။ပထမအဆုံးဘင်းလောင်းလေးတော့ချက်စီပါရှိသေးလားမသိဘူး။ချက်စီပါရှိလား။မရှိဘူး။ Okay ။မဟုတ်ဒီတိုင်းပြည်လေးကတော်တော်လေးဆင်းရဲနေတယ်ဗျ။ဒီမှာလေတော့မှသေးသေးလေးပဲ။လေတော့မှသေးသေးလေးပဲ။ကြော်ကြီးရှိလားမသိဘူး။ဒီနေ့မှကြော်ကြီးကျော်ကြီးတွေ့မိလားဟော chest ဒီတစ်ခုမှမရှိဘူးကောင်းလိုက်တာကျွန်တော်ပြောခဲ့တယ်လို့ပဲဒီတိုင်းပြည်ကတော်တော်လေးဆင်းရဲတယ်ဒါရင်ပဲကျွန်တော်အဖေကိုတီးတယ်ကျော်ကြီးရောရှိတယ်ကျော်ကြီးကကျွန်တော်အစိခံလိုက်မယ်အဲ့တော့ဘင်းလောင်းလေးလာပြီကျော်ကြီးကဘယ်မှာလဲမသိဘူးဒီမှာတွေ့လိုက်တယ်ကျော်ကြီးဘယ်ရောက်သွားပြီလဲအိုးဒီမှာကျော်ကြီးဟာကျော်ကြီးဘာလုပ်နေရလဲကွာဟာမိငောင်မသိတော့လားကျော်ကြီး okay strong hook ရှိလားမသိဘူးအာမရှိဘူးstrong မရှိဘူး။အိုးဒီတိုင်းပြည်ထဲမှာကလေးလေးတယောက်ရှိတယ်။ Hello ကလေးလေး။ငါပြင်းကြီးဖြစ်မှာကွာ။ဒီတိုင်းပြည်လေးကသေးတယ်။ပြီးတော့ကျွန်တော်ကိုပေးစရာလည်းဘာမှမရှိဘူး။ပြင်းလောင်းလေးကိုပေးစရာဘာမှမရှိဘူး။ဒါမှမဟုတ်ရပါတယ်။ဒီတိုင်းပြည်ကိုကျွန်တော်ပြန်လဲထူထောင်ရမယ်။ဒီမှာ chest တွေဘာမှတော့မရှိဘူး။ဒီတိုင်းပြည်ကအရင်ဆင်းရဲနေတယ်။ဒါပေမဲ့ပြင်းလောင်းလေးတော့ဒီမှာစပားလေးရှိတယ်ကွာ။စပားလေးနည်းနည်းယူလိုက်မယ်နော်။ဒီတမလေးကျေးဇူးအများကြီးတမလေး။ဒီတိုင်းသူပြီးသားတွေကဇော်လေးကိုစိတ်တဘောထားကောင်းကြတယ်။စင်းရဲတယ်ဒါပေမဲ့စိတ်တဘောထားကောင်းကြတယ်ဗျ။ Okay အခုတော့ကျွန်တော်အစားအစာကြီးလုပ်လို့ရပြီ။အခုအချိန်မှာတော့ဘီရင်ဖြစ်လာမဲ့ဘီရင်လောင်းလေးကအစားအစာကြီးလည်းဘာမှမရှိပါနဲ့။ရွာသားတွေကဘီရင်လောင်းလေးကိုအစားအစာကြီးပေးတဲ့အတွက်ဒီတိုင်းသူပြီးသားတွေကိုအယမ်းချနေပြီကျွန်တော်ကတော့။အခုကတော့ဝမ်းစာလေးကိုနည်းနည်းဖြည့်ပြီးတော့ Stone Tool တွေပြောင်းလိုက်ကြအောင်။ Oh ဒီမှာ Cave the Cave Let's go Stone Tool တွေရင်ပြောင်းကြမယ်ကျွန်တော်တို့။ဒီတိုင်းသူပြီးသားတွေကတော်တော်လေးကိုစိတ်ပေါ်လာကောင်းကြတယ်ပြီးတော့ကျွန်တော်ကိုလည်းကောင်းကောင်းလေး treat ကြတယ်ဆိုတော့ကျွန်တော်ရဲ့နန်းတော်ကြီးကိုဒီရွာပေးနားလည်မှာပဲဆောင်ရင်ကောင်းမှာတင်တယ်နော်သူတို့ကျေးဇူးဆက်တဲ့အနေနဲ့ဒီတိုင်းပြည်လေးကိုစိတ်လန်းဆိုပြီးအောင်လှုပ်ရမယ့်တာဝန်ကျွန်တော်စီမှာရှိတယ်ရောအကောင်းဆုံးရပြီအဲ့တော့ကျွန်တော်ရဲ့နန်းတော်လေးကိုဘယ်မှာဆောက်မလဲဆိုတော့နည်းနည်းတွားကြည့်ကြရအောင်အခုကသဲကန်ဒရာမှာဆိုတော့နည်းနည်းတော့မကောင်းဘူးဘယ်လိုဆောက်အောင်လဲဆိုတော့တိတ်တော့မသိသေးဘူးအဲ့တော့ဘယ်နေရာမှာကျွန်တော်ရဲ့နန်းတော်ကြီးကိုတီးရမလဲLet's see. ဒီမှာဒီတိုင်းပြည်လေးမှာဝက်ကလေးလည်းရှိရယ်။ Okay, ပြီးတော့ဒီနားမှာတိုးလေးလည်းရှိရယ်ဆိုတော့တော်လေးတော့အဆင်ပြေတယ်။မရှိတာဆိုတော့နွားပဲမရှိတာ။ဒီတိုင်းပြည်လေးကိုကျွန်တော်ပြန်လဲထူထောင်ဖို့ဆိုတော့နွားပဲလိုတော့တယ်။အဲ့တော့နွားတွေကိုကြတော့ဘင်းကြီးကိုယ်တိုင်တော့ခေါ်ရမယ်။နှောက်ကြိမ်တော့ခေါ်လိုက်တော့မယ်။အခုတော့မခေါ်သေးဘူး။အခုကကျွန်တော်ရဲ့နန်းတော်ကြီးကိုဘယ်မှာဆောက်မလဲဆိုတာနည်းနည်းလိုက်ကြည့်လအောင်မယ်။ယွမ်းနဲ့နည်းနည်းနီးနေမှာဆောက်ရမယ်။ Oh no! ညရောက်နေပြီ။ညရောက်တော့မယ်။ဒီတိုင်းပြည်ကိုကျွန်တော်
나얘니까비야로메다다이로메뭐좀비라로메에라저너로의애니미베에라아쿠프르마우송라로다리유라이메치즈드마레치즈드마레요다리세미소자바네다조이의에이야서로띠비로로물어봐우조이야저너에이카이네서로오케이렛슬립다이니비다리알롱어태원자냐오니비아바세부네비인고랑까괴메까괴라에이빌라이오메에서까괴라피트다이에이롱냐데오에이카이마오โอเค the first night ကျွန်တော်ရဲ့နန်းတော်ကြီးကိုဒီနားမှာဆောင်ရင်ကောင်းမယ်ထင်တယ်။ဘာဖြစ်လဲဆိုတော့ဒီဘေးနားမှာလည်းပင်လယ်ရှိတယ်။အဲ့တော့ပင်လယ်ဆိုတော့အသင်းဘောရင်နဲ့ပင်လယ်ထဲကိုသွားလို့ရတယ်။အဲ့တော့စတော်လေးကောင်းတယ်။ပြီးရင်ပြီးတော့ကျွန်တော်တို့ရဲ့ရန်တူးကလည်းဒီရွာနဲ့တိတ်ပြီးတော့မဝေးဘူး။အဲ့တော့နောက်ကျရင်အင်အားတွေပြီးရင်တခါလေးတော့တိုက်လိုက်ရတယ်။အဲ့တော့ဒီနေရာမှာပဲကျွန်တော်ရဲ့နန်းတော်ဆောက်ကြတော့မယ်။အဲ့တော့ဒီမှာကျွန်တော်တို့ရဲ့နန်းတော်မြေ let's go နောက်ကျရင်ဒီတိုင်းပြည်နဲ့ကျွန်တော်ရဲ့နန်းတော်ကိုတခါလေးပေါင်းဆက်လိုက်မယ်။အဲ့ဆိုတိုင်းပြည်လည်းဖြစ်သွားလိမ့်မယ်။ပြီးရင်ကျွန်တော်ကဒီတိုင်းပြည်ကိုအုပ်ချုပ်လို့ရပြီ။ Okay အဲ့တော့ပထမအဦးဆုံးအပင်ရင်ဆက်လိုက်အောင်မယ်။အပင်မရှိဘူးဆိုတော့တိုင်းပြည်ကိုစိန်လန်းဆိုပြန်လို့ပို့အပင်နဲ့လို့ရ Okay ရပြီ။ပြီးရင်တစ်တွေအများကြီးတော့ခေါ်မယ်။နန်းတော်ကြီးကိုစောက်ဖို့အတွက်။ Oh oak tree ရှိတယ်။ Okay ပြီးရင် acacia wood လည်းရှိရယ်။ပြီးတော့ရင် spruce လည်းရှိတယ်ဟာ။ကောင်းပြီတည်းဒါဒီအားလုံးယူသွားမယ်။ Okay အဲ့တော့ကျွန်တော်တစ်တာရီအများကြီးလက်ခုတ်လိုက်အောင်မယ်ဗီဒီယိုတော့မရိုက်တော့ဘူးနည်းနည်းကြာမှာဆိုတော့ Oh okay I'm back တစ်တာရီတော့အများကြီးရပြီ1 stack 2 stack လောက်တော့ရပြီပြီးရင်ဒီမှာ sugar cane sugar cane လည်းယူမယ်အရင်လိုပဲ sugar cane ကတော့စာပေလို့ဖို့အတွက် sugar cane လိုတယ် Oh a cave okay ဒီနားမှာလိုတဲ့အာယုန်တွေရှိမလားနည်းနည်းတွားကြည့်ကြရအောင် Oh nope okay အဲ့တော့ဒီမှာဟိုမှာ creeper ရှိတယ်ဆိုတော့အမှတွားလို့မရအောင်ကျွန်တော်အာယုန်နည်းနည်းလိုတယ်cave ကနခုရှိရဲ့အဲ့တော့ let's go ဒီကနေတွားလိုက်မယ်မီ yay အဲ့တော့ early game ဆိုတော့ပစ္စည်းတွေအလုံးလိုက်ဆွေးအောင်မယ်ဘီရင်ကြီးဆိုပေမဲ့လည်းပစ္စည်းတွေကမရှိသေးဘူးယွာကလည်းမပေးဘူးဆိုတော့ယွာကတော်လေးကိုဆင်းရဲနေတယ်အဲ့တော့ယွာကိုဆင်းရဲဆိုပြန်လောက်မယ်တာဝန်ရှိရဲ့ cave ကဒီမှာဆုံးတယ်အဲ့တော့တခြား cave မှာတွားကြမယ်ဟိုဘက်မှာ cave တစ်ခုရှိတယ်အာဒါ cave မဟုတ်ဘူးပဲအိုးဒါမှမဟုတ်ဒါလေးလိုတယ် okay nice nice ဒါလေးအလုံးယူသွားမယ်ဒါလေးအိမ်ဆောက်ဖို့ဆိုတော့ကျွန်တော်လိုတယ်ကျွန်တော်ရဲ့တိုင်းပြည်ကိုဆောက်ဖို့အတွက်ပြီးတော့ခိုးတဲ့နဲ့ယူသွားမယ်။ Okay ပြီးရင်ပြန်ကြတော့မယ်ကျွန်တော်တို့။အဲ့ဒါကျွန်တော်တို့တိုင်းပြည်လားမသိဘူး။ Yay! ပြီးရင်အဝေးကြီးတွားလိုက်ရတစ်ပင်လိုက်ခိုးလို့အဝေးကြီးရောက်သွားတယ်။အဲ့တော့တိုင်းပြည်ပြန်ဟုတ်ပြီ Let's go! အစောဆားလိုက်အောင်မယ်။ Okay အဲ့တော့တစ်ပင်ကအခုထိမကြီးသေးဘူး။တစ်ပင်စိုက်ထားကြပြီအခုထိမကြီးသေးဘူး။ဘယ်လိုလုပ်မလဲ။ရေလိုလားတစ်ပင်ကအခုထိမကြီးသေးဘူးဆိုတော့အဲ့တော့ပစ္စည်းတွေအလုံးဒီမှာထားလိုက်အောင်မယ်။ Chess နှစ်ခုပြီးရင်အခုမလိုတဲ့ပစ္စည်းတွေအားလုံးဒီထဲထည့်ပြီးတော့ mind နဲ့တွားရမယ်အာယုန်နဲ့တွားချရမယ်မိဖို့လုပ်မယ် okay အဲ့တော့အားလုံးပြီးပြီပြီးရင်ကျွန်တော်တို့ mind တွားချရမယ် mind ကဘာမှလည်းမသိဘူးဒါ mind twin လာမသိဘူး okay I think ဒါ mind twin ထင်တယ်ကွတိပဲဒီမှာ skeleton အတန်ကြီးကြားနေရတယ်အဲ့ဒါကြောင့်အဲ့တော့တူးမယ် oh okay ဒီမှာ skeleton အတန်ကြီးကြားနေရတယ်ဒါနည်းနည်းတော့အန်ဒီယားရှိရယ်ကျွန်တော်တို့ oh အာယုန်တစ်ခုရှိတယ်အဲ့တော့shelf အရင်လောက်လိုက်မယ်အဲ့ဒါပို့ပြီးတော့ save တယ်မဟုတ်ရင် skeleton တွေအရင်တက်မိကြတော့ကျွန်တော်ခဏသေးလိုက်မယ်တေးချရဲတိတ်မယ်ဆိုတာအဲ့တော့ရော့တစ်ခုပဲရတယ် mind twin ဆိုတာအရင်တစ်ခုတော့ရတယ်အဲ့တော့ဘာမှစိတ်ပူစရာမလိုဘူးကျွန်တော်တိုင်းပြည်လေးကိုကြည့်လိုက်ပါဦးတိုင်းသူပြည်သားတွေအရင်မိုက်တယ်အလုပ်တွေလုပ်နေကြတယ်ဆိုတော့လေးအလုပ်စ조사ရတယ်ဗျာဒီတိုင်းသူပြည်သားတွေကကြည်ကရရပြီ okay အဲ့တော့အခု mind twin နဲ့ပြန်သွားကြရအောင် skeleton အတန်ကြီးကြားနေရတယ်တော်တော်များတဲ့ပုံစံပဲကြည့်ရတယ် hello အပေါ်တပဝဲရှိရဟာဘီရင်လာတယ်ကွာဘီရင်ကြွလာတယ်အဲစကီလက်တန်လာ Oh no ပြစ်စမ်းအာဘီရင်ကိုပြစ်တယ်ဒီကောင်တေးချနာလာကွာတေးချနာလာကွာဘယ်မှာလဲဒီကောင်နေ Oh no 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 တေးချနာလာကွာမလို့ကောင်နေဟမ် Oh နှစ်ကောင်တော့မှအော်ဒီကောင်ခုံပြစ်တယ်ကွာခုံပြစ်တယ်ကွာစိတ်လျှော့ပါကွာတားကြီးရ Please let's go yeah niceအာနတ်ကောင်နတ်ကောင်အာမပောက်လားပောက်လीပောက်လीယောတေးချနာ Yes Okay မြားတယ်မြားရယ် skeleton အတန်ကြီးကြားနေရတယ် skeleton spawner ရှိရလား You must die နတ်ကောင်ကြားနေရသေးတယ်နတ်ကောင်ရှိရတယ်ထဲမှာ spawner ရှိရလားမသိဘူးဒီမှာပိတ်လိုက်တော့မယ်နတ် skeleton တွေမလို့ရှင်းတော့ဘူး iron you ယူဟုတ်လားအာယုန်တွေအများကြီးရှိတယ်အာယုန်ပဲယူပြီးတော့အပေါ်တတ်တော့မယ်အဲ့ဒါ spawner တော့မဟုတ်ဘူး
Hello, Iron Man, you will be better, man. But I'm going to see you. The cool, not cool. General Iron Armor in Lowam, Iron 2 in Lowam. Bad cool, poor Yeezy Lerum, do. Time, Iron 2 way in Lowam. Oh, go by. Let's go, go by new vlog. Dinette inside the Ian Gonnabia. General Nano, you saw jump. Any more Iron? My Iron is here. Go by, let's see there. Okay, General Touch Gonnabi. Hello, the Iron, I don't you will be better, man. The cool, oh, more. Thank you.Iron 2 ne Iron Armor level 들어내라위트나베 Iron Chest Armor 로러러야메트나베디마아빠도바우시예스포나디마라무디난도아마스포나시루아러러와마피드우가디마코이러내내시예에러다유비러에버터라이러메오아쿵아빈지니비가마인드네마9니라웨니야리아빈야지니비냐러미야드우타인두비디아레야러아롱우신비니자야베에러저너로다오코바블록러러야레哦、oh, ，Iron 好，够把路讲的。第二种路 ，Iron，Let's go， 那咪阿伊维亚嘞。哎呦，第 Iron 我那里仪表看了没？他仪表上面的单笔嘛，没拆下的，哎你细的来说，多几家样。他妈，哎你咪阿伊维，咪阿伊，光弄了蒙眼的，哎呦 ，Oh cat，cat，OK， 被蒙眼的有嘞。哪一？他咪阿伊，毕竟没拆的有呀。哦，他妈的，打的歪的哈，啊打的歪的。啊，白牙椒嘛，白牙椒嘛，哦，唔好，白牙阿是没标准皮的，哎呦，白牙我们吃下对了，这牙肉没修，哎呦，拿来等，或者把，啊，你妈来没修，第三牙嘛，吃得龙我妈没对下对，哎呦，得龙我对起那边，你妈来没修，啊，咱们牙里边，你妈，家里洗的，哎呦，记住他妈的，哦，闹松了，吃得酷 ，Let's go， 把心来，哦 ，Bread，OK， 新皮包的，新皮包的，白牙对他味的对嘞。对啊，谁在那里擦皮了？哎呦，高呢！哦 ，this time 印少了没？今天也难得有第六少了没？哦，慢点哇！好的，第六少了没？第六少没？第一 ，OK。第二七十八的卡里又多来了没？哦，那我来得酷哈！我对来有道。哦，他妈 ，Katy 的巴鲁里亚来了没？第一 ，OK， 咱们先别的，确实那酷别的，不愿意对。阿勇啊，仪表为了没？第一，单笔有八几年，那罗加瓦来哇。OK， 对嘛，阿边阿罗几内边，那边啦，哦，这边没个。OK， 阿龙亚边，哎罗，酷啊，巴勒姆来属于喏 ，Iron Two 也弄没，普通话从 low 来个咯。Da， yes， da 路嘞 ，feel 咯 ，Iron Pick X， 哎罗，比多音 ，X 来 low 啊没 ，right， 哎，阿龙路嘞，对应对嘛 ，Iron 部队嘞，哎罗 ，Chess Play low 来你讲呐，好嘞么啦，哎罗，哎罗 ，EG 这边 ，Chess Play 都酷了来没？สภาพเราติดใช้เสียมันเลยดูแต่เมื่อชูการ์เคนเราใส่ยามะชูการ์เคนเนี่ยมีอายุแบบดีน่ามาเราเดี๋ยวดีมาอปูจีเดี๋ยวอปูใส่ไปเลยเดี๋ยวนอกจากนี้ซาบีมีอายุเลยยามะซาอูเลยมีอายุเลยยามะโอ้ฮึมะเป็นนักคู่จีนเลยแต่เมื่อคู่อ่ะจันโอ้ยนั่นเราอีกอ่ะซาโพด้วยเนมีเนเนใช่ยามะเราได้อารมณ์ผิวไหลเราไหมเนมีใช่ปีเรามีจีเลยมีอายุตัวยามะแต่มาตะเลยเดี๋ยวตัวเราเลยสุดเราตะเลยเนี่ยเป็นนั่นเราอีกอ่ะซาอูเลยไหมท่านเนี่ยจันโอ้ยแต่งปีด้วยนั่นไม่เลยคู่ชีลาบ่ะนั่นไม่เลยชิงกุมมาเชลล์ยี่บ้างที่แต่งปีเลยอันนั้นไม่เลยปีบ้างไหมแต่คู่จันทร์ดีเลยโอ้ก็ตีไปเออชาบะโลเลยหรอไหมเนาะปีนี้จันโอ้ยนั่นไม่เลยนั่นเลยไล่เชียร์ไหมจันโอ้ยนั่นเราอยู่ตะเลนั้นสมาสูงไหมตะเลี้ยวปงเซมีมันเลยลุยอะไรเออตัวอะไรเลยเออที่สี่เดียมีอะไรเลยไหมเออนั่นเราอยู่จีสาวลุยอะไรเลยเข้าใจไหมล่ะที่ก่อนเนี่ยบอลที่มาย้อมเนี่ยเลยโอ้โหโอ้จ้ากันนี่นี่ไปโอ้พอลงมาในนี้เราไม่รู้นะก่อนบลูฟลูดีอยู่จานี่เราแล้วแกบอกได้ไหมบอกได้ไหมแล้วแกที่จะไปปีนี้ชินในก่อนอ่ะบลูอ่ะมาในนี้อะไรจังเลยไม่ตีอยู่คู่อ่ะจังเราสตงขัดตาลุลุลายอยู่ละโจยสิมาชีโจยยังไม่มาเลยไม่ตีอยู่โจยฮัลโหลโจยนั่นเราอีสองเราสตงขัดตาลุลายอยู่ละวะที่มาที่อะไรเราไม่รู้ลุยอะไรไอ้ยังไม่ได้ที่มาชิปยังไม่เนาะที่สตงก็ที่มาเทปีนี้ที่มาตายอะไรตายก็เราคริปเปอร์เฟสป่าได้ครับวะอายังไม่ได้ได้เนี่ยจังเลยนั่นเราอยู่สาวลุยอะไรจีเลยบอกจอยไม่เยี่ยมละเออเป็นตาลินเนี่ยอยู่ตัวอะไรรู้ไหมชิซูมีอะไรจะมาเลยอะไรรู้ไม่ใช่หรอนอกจากอีโลปุ่มเนาะจอยขนาดเลี้ยงสัตว์นี่แล้วโอเคคือตาลียาบีส่วนจันโรเองก็กำลังเลี้ยงสัตว์เลยอะไรตาเลี้ยงสัตว์มีไหมยังไม่ได้ยังไม่ได้นั่นเราอยู่สาวลุยอะไรจันโรยตั้งบิวกากรีบโฮด้วยนั่นเราไม่สาลีสาวใจยังจ้าวที่มาทำไหม let's go จอยไปแล้วเลยวะอ๋อที่กำลังจันโรเสียเสียมีชาลูเสียลักเห็นอะไรวะโอเคที่กำลังเราจันโรเลี้ยวที่จอยยาจอยเลี้ยวที่สาชีเยจูเมียโอเคด้านนี้จอยเอ็นซาวเนี่ยเนาะนั่นเราเอ็นซาวเนี่ยไล่เราไม่ชงเนี่ยที่มาจันโอ้ยบล็อกเดียชีเลยเอ็นซาวเป็นบล็อกเดีย
Eh, apa tu mahu zoom di dao, bane sahun leh so indo. Dane sahun eh, dao, nayan lom eh, apa? Dao nayan lom eh, dao shei lom eh, jono shei. Taja ro tu tu eh. Claim mah jono sense dong teh eh, sense dong ni mah ni leh cilok kau mah, smooth sense dong zoom ni leh cilok kau ni jono. Namun ada kuda sahui dao ini, dao leh cilok kau ni, tapi apa mah ada kuda yang mah? Tiap awak jono ho, jono yang tanya mah sih deh, joy. Ngadu jiwi lala wah jangan sana jiwi joy ya, jiwi lalu joy ya, jono lagi ni, ajaan bini ada belum sahun lagi sura. Hello Dina mah, tali terlalu ni, so boleh jilo kau dah mula. Joy itu baby ni, joy ada Dina mah lew, biar tengi jono Dina mah lew, ajaan aku baik dah. Di luar sana ni macam mana? Di mana dah terlalu ni, ada mah joy macam kongjuan ni mali, tapi kalau apa lah tengi kongjuan ni mah. Okay, ada dulu awak boleh main lor. Hello, jono dilo bongsan me, bina madi alam u, alu web yang saulai ba me. Mai dah mai, dah me tadi dah mai u, dah me simbi ba le. Di mana web yang saulai ram me? Mau tu lah mijio, ane itu tarai, baru tu jono miao kena lom me. Jono yang nano iya miao mawan ni ma, apa mazu yang pule le? Joy, yang sana ni bi, ye li tadi bi bang gua, yang sana ni bi, jitu bi bi. Ah, ye lam yu bi u. Pertama so nano iya tu ku bi ni juga, dah me apa mazu bi dia apa mazu hawai lo yang me, kanda lo yang me. Tadi alam light ya, meh. Okay, di mana creeper face ya, yang mai ya, no cie. Video slap di tem, meh. Ni tu bawain orang ni bi, kan? Jual tadi, cian ni lama tu. Okay, alam orang cian ni, elok bawa saya buat jam lalu, right? Elok, isi lebe, biasa kalau jam, jono ini nano you. Yo, tadi ni video meh. Okay, bibi, dalam apa? Pertama building kalau bibi, tadi meh tema ni elok bawa melu adiu. Tadi meh jono nara building tu cool lucu ni, bapak lulus lor. Tima ga tak kuat itu tak makan, cile. Atau apa masih dia? Eh lo, jono baru muncul tu lo. Tina mah story kan lupa me. Tiga leh hawa ni tu juga. Tapi ni leh roshi me. Atau apa buat roshi lo kau bo. Roshi leh tak kuat lo leh lah. Oh, okay, tahu dia le. Jono leh kau mau jual lo. Hawa jauhkan ni ramu lo. Baru lo sura jauhkan ni tu tak biro roshi lo kau mau. Eh lo, jono leh kau mau. Ikhlas pun ni belo leh me no. Tak mana ni ha? Dilopia mah, okay, dilopia mah, dilopia mah. Mana ye, sorry. Tahu di bawah dawat he, fee, tahu di bawah dawat he, fee, nasun tuh, tahu. Di nama cengam mah, di nama cengam, elah mayar. Okay, elah jono kamu dah ni besar lagi rumeh. Tercakap hari mesti jauh. Pernah cakap lawa mah, leh rumah tuh, elah di mana leh tercakap lawa mah. Kamu ni ni tu orang lawa mah ni. Di kamu pun ada inor sabu tau abi, tapi tema ni bawa malu ada u, aku lalu inor yang jawa lagi memang ramu malu tau, wah joy bi lagi, joy bi lagi, ni ane sayang orang joy, apa tau abi orang dia pernah lari macam bi lagi, kalau di kamu lain, joy bi lagi, di mana jono air lagi memang, tu nene jono ni a, air lu ni a abi, air lu air ni, come on come on, no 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 no, hukum lagi hukum lagi hukum lagi, please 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 no, ah, okay joy, ngan ini. Joey, you know, yeah, la lune, yeah, yeah, la lune. Sorry, be Joey, sorry, be. Jamie, la deu kudi. Okay, so on the kuda biu abi. Di mana nana tu ku, fee. Di mana nana tu ku nak kusi bade. Hupe channel storage kan lume tene. Di mana jaro, atema baam lo adiu. Direct here deh. So be ten ya be. Di mana sih atema baam sih deh tu la. Ero nau jaya ima lo rame. Kuda malo nai deu. Okay, skeleton ni aku awam sih ini. Mie ting betul halu skeleton ni sih ni. Okay, di bawah cangka tu, ho storage kan tu baru lom eh. Atau malah baru lom ada u. Nau jaman lom eh. Atau malah baru time lom jono mesti dah nanti u. Biro di bawah ayam sih lom ya. Ligar kul lom lagi. Biro di maga lom jono amori baru telu ya. Okay, elok dulu awal sah sah lom eh. Atau malah melu sih lom. Nenek pin ni ya. Elok jono ya time biar nama kau di sih ni nelayan tu berbang ya. Bagian biro baru ni. Jono time biar nama tu kulalal payam. Elok bana nama payam ni ramu tiri u. Elok Pijak bang, nama ni account sali sih. Pijak bang, cina. Jadi bila cina time view, nama ni pilih lagi, ya. Esok pukang lagi. Tapi kalau di time view safe on lochin, cina naya ni kame. Pulau kame ni so ino. Di mana aku teh? Pih claim ada teh. Kalau so ya betul, time apa nama tu ya? Time simbi barai. Di lo kame. Think oh no. Di lo kame lagi. Atau ni wujud lagi, no. Di lo kame lagi. Di mana di lo so ino, di lo kame lagi. Oh. Dah tuan ni ya? Oh, mana ya? Nak kulo ini pukau macam ni. Oh, dah pukau mai deh, kawan. Time eh, tu si dia mian ikon ni. Okay, lor, tiap semalam makan dia.
จะมาดูในตัวเลยมั้ยจะเอาฟูไอออนอาร์มอร์ยังเลยมั้ยพี่ฟูไอออน2ยังเลยมั้ยเนาะดีอ่องว่าเราตื้อใจมั้ยบ้ามันปีได้อูอะเราไม่ซ่อนไหนอูครับสเกเลตันนี่ก็ไม่ชิลอดอูฉินเลยจนเรามามีดิทุ่นได้สรอกที่มามีดิอารมณ์ทุ่นได้พี่เราโฮปดาวมันมีไม่ทุ่นได้อูอ่ะมาไอออนนี่บายชิมล่ะไม่ดีอ่าไม่ชิลอดอูโอเคเอออาชีพเนี่ยเนตั้วจิไล่มั้ยโหมาอป่าวดิอันตรายชิดิพี่รอโอ้ลีโน่อ่ะแล่นเนี่ยเปียแล่นเอาลาเลยเนี่ยบีนยูโอเคบ้าไม่ชิดาริเวเนเนอยู่ตั้วไล่มั้ยครีปเปอร์ชิเดมาครีปเปอร์ตะกองโอ้นักกองนักกองโนโอ้โอ้ขนาดไหนขนาดไหนขนาดไหนจนเราเชื่อไม่แท้อ่ะเดี๋ยวเชื่อไม่แท้อ่ะเดี๋ยวใครตีรอมั้ยขนาดไหนวะจีจีโอเคยาบิไต่ปิ๊ดซะดีโอลาเกซะจันสตาซีอ่ะฉะนี่เนี่ยเต็นท่าเลยว่ะลาแกไม่ enchanting boy เนี่ยโอ้ดิกองลีโน่ปิ๊ดไล่เลยโอเคเตยบีลีโน่ปิ๊ดไล่เลยว่ะเพิ่นมาเลยครีปเปอร์นักกองชื่ออ่ะเนาะดีหน้ามาพูดดีมาตะกอง die yes นอกระตะกองไปยောက်เนี่ยแหละนอกระตะกองดีจุ้นแน่มาเต็นเนาะดีจุ้นแน่มาไปยောက်ตัวอีเลยโอ้ไม่ชื่อหรอกอ่ะไอ้ดิกองล่ะโหล่ะโอ้ห้องมาห้องมาห้องมาลาเกซะย่อဘာလို့အဲ့လောက်များနေလဲစကီလက်တန်တွေပဲအော်အကောင်တွေများရဲ့ဘာလို့လောက်များနေလဲဟာ easy peasy okay ရပြီအထဲသွားရမယ်ထင်တယ်ဒီမှာအာယွန်းတွေဘာမှမတွေ့လေဘူးဒီမှာကော့ဘိုက်တော့အများကြီးတွေ့နေပြီ cave နောက်တစ်ခု okay oh ဟိုမှာအာယွန်းတွေပဲတက်လားအာယွန်းတွေများရဲ့အဲ့တော့အော်ဒီမှာလည်းအာယွန်းတစ်ခုပြီးသွားရင် okay အဲ့ဒီအာယွန်းယူရမယ် give me thank you နောက်ခုပဲကွာ oh cave အကြီးကြီးပဲဒီမှာ cave တွေအများကြီးပဲကြည့်လိုက်အောင်အနည်းကြီးပဲซอมบี้ตันจ้าနေရတယ်โอ้ဒီကောင်တွန်းချားလိုက်မယ် easy ဒီဟာအယုန်နေအများကြီးရယ်ပြီးတော့ဒီအောက်မှာလဲတွားလို့ရသေးတယ်ဆိုတော့โอ้ lava lava ရှိရင်တိုင်းမှုရှိတယ်တဲ့ဒါပေမဲ့ကျွန်တော်တို့ခုဒီကအယုန်ပဲယင်ယူလိုက်အောင်မယ်เนาะခိုင်မီးတွေထွန်းလိုက်အောင်မယ် creeper တွေပေါ်လာလိုက်မယ်ဒီမှာလဲအယုန်အများကြီးပဲဟာအဲ့ဒါ mind chef လာတကယ်လို့အဲ့ဒါ mind chef ဆိုတော့ကျွန်တော်တို့ရဲ့ C ရတော့အကောင်းဆုံးပဲOh my chef ဒါပေမဲ့ကျွန်တော်ဒီပစမတော့မလုပ်သေးဘူးအရင်ကြာသွားလိမ့်မယ်အဲ့တော့ကျွန်တော်အခုဒါတွေပဲယင်ယူလိုက်မယ်ယူပြီးတော့ယင်ဒီ cave ကနေထွက်တော့မယ်ကျွန်တော်နောက်ထပ် episode မို့ရင်နောက်ထပ် episode မှာဆန်းကြည့်ကြမယ်လေမဟုတ်ရင်ကျွန်တော်တို့ဘင်းကြီးတွေတွေတေသွားလိမ့်မယ်အခုမှမွေးလာပါတယ်ဆိုနေမှာဒီမှာလည်းအများကြီးရှိသေးတယ် full iron armor တော့ရပြီထင်တယ် yay iron နေအများကြီးရပြီအဲ့တော့အခု full iron armor တော့တောက်လို့ကြမယ်အဲ့တော့ဒီမှာပတခုရပြီလဲဆိုတော့ကျွန်တော်မကြည့်ပြတော့ဒီမှာအများကြီးရှိပဲတက်လာကော့ပါလည်းအများကြီးရတယ်အဲ့တော့အခုပြန်ဖို့ချိန်ရောက်ပြီ What? Oh. Let's go. Oh, they got in here. GG. Oh. ညလေးအောင်နေပြီ Let's go. Let's go. Joy in love. Joy in love. Joy. Joy. Ta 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 ta. Joy ta mia ta. Felish felish ka kwa ya me. No no no. Okay. Oh, to dire wa.ဖယ်လေးကြရတဲ့ရှင်ရှင်သေးလားမသိဘူးကျွန်တော်တေကန်နီနီပဲជីជីအာတော်သေးတယ်ကွာအခုမှစာရာဟောက်ဆောက်သွားတာယောအားလုံးရှိပြီအဲ့တော့ full diamond full iron armor ရောင်းလုံနိုင်တယ်ခဲပါပြီပထမဆုံး episode ပါပဲအဲ့ဒါဘယင်ဆိုအလုပ်ဖြစ်ရမယ်ဗျ full iron armor ပထမ episode က full iron armor အခု iron အရေးပြောပြလိုက်ဝေးထင်ပါတယ်နော်ကျွန်တော် time ပြီးတော့ like ပဲကြည့်နေအောင် oh enderman ဘယ်မှာလဲ endermanโอเคไทโดแอนดามินจอยจิ๊วตินเลยว่าอย่างมิงายอายุนကိုစောက်ကြည့်ဝေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်အဲ့တော့အခုကျွန်တော်တို့အာယွန်းအာဒီမှာကြံနေတယ်ဟာဒီမှာအဲများနေအာယွန်းကโอเคအဲ့တော့ပထမအဦးဆုံးကျွန်တော်တို့ဘာလုပ်မလဲဆိုရင်တော့ဒီမှာတားလုံးမယ်ပြီးရင်တားလုံးမယ်အဲ့ပြီးရင်ချေဆွတ် let's go full iron armor ပြီးရင်ဒါဘာလုပ်ရတော့မယ်လို့โอเคအဲ့တော့ဘီယင်ကြီးမွေးဖွားလာပါပြီဖူအိုင်းအာမောနဲ့ပြီးတော့ကျွန်တော်အိုင်းယွန်း2ကြီးလေအားလုံးလောက်ရမယ်ယောဒါโอเคအခုတော့အားလုံးပြီးပါပြီအိုင်းယွန်း2လည်းရပြီအိုင်းယွန်းအာမောလည်းရပြီကျွန်တော်ရဲ့တိုင်းပြည်ရဲ့နန်းတော်ကြီးလည်းဆောက်ပြီးတော့ပါပြီတော်လေးတော့ကြာပါတယ်ဒီမှာကြော်ကြီးလည်းရှိပြီကြော်ကြီးကကျွန်တော်ရဲ့တပည့်ပါဒါကိုကျွန်တော်ခုံနိုင်လားဘုံ yes အဲ့ဒါပဲကျန်စစ်သားဆိုတာမျိုးပဲโอเคအဲ့တော့အားလုံးပဲဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးပဲကျေးဇူးပေးတဲ့ကျေးဇူးများကြီးတင်ပါတယ်တကယ်လို့ဒီဗီဒီယိုလေးကြိုက်ရင် like and subscribe လုပ်ပေးခဲ့ပါဦးပြီးရင်ကျွန်တော်နောက်ထပ် episode ကြိုက်ရင်အားလုံးနဲ့ပြန်တွေ့ကြပါမယ် bye bye